ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်မများအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဆိုရင်တော့2023ခုနှစ်ဩဂတ်လ23ရက်နေ့ပဲဖြစ်ပါတယ်ဒီနေ့မှာကျွန်တော်တို့ Scanner Everyday ဖွင့်ထားတဲ့ရရှိနေရတော့ရန်ကုန်မြို့နိုင်ငံသားဘာသာတက္ကသိုလ်ကိုရရှိနေရဖြစ်ပါတယ်မိဘပြည်သူညီကိုမောင်မများခင်ဗျာကျွန်တော်တို့ဖွင့်ထားတဲ့ခုရရှိနေတဲ့နိုင်ငံသားဘာသာတက္ကသိုလ်မှာဆိုရင်တော့ထိုင်းဘာသာဝိဇ္ဇာဖွင့်ချိုကျောင်းသားကျောင်းသူများရဲ့မြန်မာထိုင်းယဉ်ကျေးမှုနှိုင်းယှဉ်ပွဲကဏ္ဍကိုကျင်းပပြုလုပ်လေရှိပါတယ်ပြာပြည်သူများခင်ဗျာဒီကနေ့ခန္ဓာကိုယ်တော်မြန်မာနိုင်ငံဆိုင်ရာထိုင်းတိုင်းမကြီးနဲ့တာဝန်ရှိသူများရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ပါမခါချုံနဲ့ဆရာဆရာမများထောင်သားချောင်းသူများနဲ့ဖိတ်ကြားထားတဲ့အင်္ကျီတော်များတက်ရောက်ခဲ့ကြပါတယ်ဒီနေ့မှပြုလုပ်တဲ့ခန္ဓာနဲ့ပတ်သက်ပြီးတော့ထိုင်းဘာသာအထူးပြုနောက်ဆုံးနှစ်ကျောင်းသူတူဖြစ်တဲ့မတ်ဆူချက်လိုင်ကလည်းအခုလိုပဲဖြေချပေးခဲ့ပါတယ်။ဒီနေ့ကတော့ထိုင်းနဲ့မြန်မာရင်ကျေးမှုဖလဲပွဲအကြောင်းကျင်းပမှာဖြစ်ပါတယ်အမ။ဟော first year second year third year ကျောင်းသားကျောင်းသူတွေကောင်းလည်းပါဝင်အားဖြည့်ထားပါတယ်။ဟုတ်ကဲ့ညီမအနေနဲ့ကရခိုင်ရိုးရာရင်ကျေးမှုစီမီကွက်ကမှာတချင်းဆိုရမှာပါချက်ချင်းတချင်းဗုဒ္ဓဘူဇနီးရပါအော်ညီမနေနေကတော့ဒီထိုင်းနိုင်ငံဆိုရဲကိုယ့်ရဲ့အိန္ဒိယနိုင်ငံနိုင်ငံဖြစ်တဲ့အတွက်ကြောင့်ပေါ့နော်မြန်မာနဲ့ထိုင်းနိုင်ငံရင်ကျေးမှုဖလဲရတာအရင်ကဂုံယုံဝမ်းမြောက်မိပါတယ်ပြီးတော့ဒီထိုင်းနိုင်ငံရင်ကျေးမှုတွေလည်းညီမတို့နိုင်ငံတည်ခွင့်ရတယ်ပြီးတော့ညီမတို့နိုင်ငံရင်ကျေးမှုတွေထိုင်းနဲ့ဖလဲခွင့်ရတဲ့အတွက်ကြောင့်ညီမတို့အနေနဲ့ဟိုအများကြီးဂုံယုံဝမ်းမြောက်မိပါတယ်မှာအရင်နှစ်ကကြတော့ဒီထိုင်းရဲ့ရင်ကျေးမှုအကြောင်းပေါ့နော်စကားဝိုင်းအနေနဲ့ discussion လုပ်ရတဲ့ဘက်မှာပါတာပါမှာဟုတ်ထိုင်းဘာသာအတူပြုဝိဇ္ဇာဘွဲ့ချူចောင်းသားចောင်းသူများရဲ့ဘာသာစကားပြောဆွေးရင်တက်မြောက်မှုကိုအကဲဖြတ်ဆန်းစစ်ပြီးမိမိတင်ယူတဲ့ဘာသာစကားနဲ့သက်ဆိုင်တဲ့ရင်ကျေးမှုကိုရင်းနှီးကျွမ်းဝင်ပြီးမိမိနိုင်ငံရဲ့အမျိုးသားရင်ကျေးမှုကိုလည်းထိမ့်သိမ့်မြတ်လို့တက်စင်ရည်ရွယ်ပြီးတော့နှစ်စဉ်ကျင်းပလည်ရှိပါတယ်ဒီနေ့ခန္ဓာမှာဆိုရင်တော့ခန္ဓာစီစဉ်ရာနိုင်ငံသားဘာသာတက္ကသိုလ်ပါမောက်ခချုံမှာအဖွဲ့မှစကားပြောကြားခဲ့ပါတယ်ပြောပြပြပြခင်ဗျာမြန်မာထိုင်းရင်ချင်းမှုနိုင်ရှင်ပွဲခန္ဓာကျင်းပပြုလုပ်ခဲ့တဲ့ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်မှာပါမောက်ခချုံဖြစ်သူဒေါက်တာမြင့်လင်းစိုးမှလည်းဒီနေ့ခန္ဓာကျင်းပမှုနဲ့ပတ်သက်ပြီးတော့အခုလိုပဲပြောကြားပေးခဲ့ပါတယ်ဒီနေ့ကျင်းပတဲ့ပွဲရတော့ပေါ့နော်အခုကတော့ထိုင်းမြန်မာရင်ကျေးမှုဟိုနှိုင်းရှင်ပွဲလို့ခေါ်တာပေါ့เนาะအဲ့လိုမျိုးပဲဘာသာစကားအတီးတီးရဲ့ရင်ကျေးမှုနှိုင်းရှင်ပွဲတွေကိုလုပ်ပေးပါတယ်အဲ့တော့ဒီနေ့ကတော့ထိုင်းနဲ့မြန်မာရင်ကျေးမှုနှိုင်းရှင်ပွဲဖြစ်ပါတယ်အဲ့ဆင်မာကြီးတို့ကဘာသာစကားတင်တဲ့တက္ကသိုလ်မှာဆိုလို့ရှိရင် activities တွေအများကြီးရှိပါတယ်ဘာသာစကားဆုံးရင်မြင့်မအောင်လို့အဲ့ဒီထဲကနေပြီးတော့ဟိုဂျာပန်စကားပြောပြိုင်ပွဲတို့နောက်ပြီးစကားရေးလူပွဲတို့လိုမျိုးပဲရင်ကျေးမှုပေါ့เนาะမိမိတင်ကြားတဲ့ဘာသာစကားနဲ့မြန်မာရင်ကျေးမှုကိုနိုင်ရှင်နဲ့ပွဲတွေအနေနဲ့ဒီလိုမျိုးကျင်းပပေးပါတယ်ဒီမှာចောင်းသားចောင်းသူတွေအနေနဲ့ဆိုလို့ရှိရင်မိမိတို့တင် जा ထားတဲ့ဘာသာစကားကိုကျွန်းကျင်စွာပြောဆိုနိုင်မှုကိုအထောက်အကူပြုသလိုမျိုးယဉ်ကျေးမှုဓလိထုံးစံတွေကိုလည်းပဲဖလဲနိုင်တဲ့ပွဲဖြစ်ပါတယ်ဒီနေ့ပွဲမှာကတော့ဟိုထိုင်းနဲ့မြန်မာကတော့အင်းကြီးချင်းနိုင်ငံလည်းဖြစ်တဲ့ယဉ်ကျေးမှုကလည်းတော်တော်လေးကိုတူတဲ့အတွက်ကြောင့်တူညီတဲ့ယဉ်ကျေးမှုနှစ်ခုဖြစ်တဲ့အဲ့ဒီဟုတ်ပေါ့နော်မိမျိုးပွဲကိုသူတို့နှိုင်းရှင်ပြပါတယ်နောက်ပြီးတဲ့နောက်မှာမြန်မာအကနဲ့ထိုင်းအကရဲ့နော်ဟိုတူညီတဲ့ဟိုကဟန်လေးတွေကိုတွေ့မြင်ရမှာဖြစ်ပါတယ်ဆီမကြီးတို့ဟာဒါနှစ်စင်ပေါ့နော်ဟိုចောင်းပြက်ကတိန်မှာကလှုပ်ရှားမှုတစ်ခုအနေနဲ့ဆောင်ရွက်တဲ့လုပ်ငန်းဖြစ်ပါတယ်အဲဒါကြောင့်ဟိုဆီမကြီးတို့ဟို1996ခုတက္ကသိုလ်ကြီးတည်ထောင်ပြီးတဲ့နောက်မှာနော်ဒီဘာသာစကားတွေကိုသင်ကြားပြီးတဲ့နောက်မှာ2000ဝန်းကျင်ကစပြီးတော့နော်ဒီလှုပ်ရှားမှုတွေကိုနှစ်စင်လုပ်တာဖြစ်ပါတယ်ဟုတ်ကဲ့ဟိုဆီမကြီးတို့နိုင်ငံသားဘာသာတက္ကသိုလ်အနေနဲ့ရတော့ဒီလိုမျိုးမိမိတို့သင်ကြားသင်ယူလို့တဲ့ဘာသာစကားကိုကျွန်းကျွန်းချင်းဖြစ်အောင်လို့ဒီမျိုးမျိုးနဲ့သင်ကြားပေးနေတဲ့အတွက်ကြောင့်ကျောင်းသားကျောင်းသူတွေအနေနဲ့နိုင်ငံကုံဆောင်တဲ့နော်နိုင်ငံတကာဆက်သွယ်ရေးဆောင်ရွက်ခြင်းနဲ့ကျောင်းသားကျောင်းသူများအနေနဲ့ရတော့ဆီမကြီးတို့ကျောင်းမှာဘာသာစကားတွေကိုလာပြီးသင်ကြားပါလို့ဖိတ်ခေါ်ချင်ပါတယ်အဲ့ဒီနောက်မှာတော့ထိုင်းဘာသာအထူးပြုဝိဇ္ဇာဘွဲ့ချိုចောင်းသားចောင်းသူများမှာထိုင်းရိုးရာမိမျိုးဘွဲ့နဲ့မြန်မာရိုးရာမိမျိုးဘွဲ့ကိုနှိုင်းယှဉ်ပြသခဲ့ကြပါတယ်အဲ့ဒီနောက်မှာတော့မြန်မာနိုင်ငံဆိုင်ရာထိုင်းတံမကြီးကထိုင်းရိုးရာရင်ကျေးမှုမိမျိုးခွဲပြုလုပ်ပုံကိုလက်တွေ့ပြသခဲ့ပါတယ်
นี่ขนาดเนี่ยพัฒนาไปแล้วมีมานายเงินเสียท้ายแต่มาจีมาเลยอะคุณรู้ไหมพี่จะไปเก็บอะไรครับงานส่งเสริมวัฒนธรรมไทยพม่าที่ YUFL จัดขึ้นในวันนี้นี่เป็นงานที่วิเศษสุดเลยครับสำหรับความสัมพันธ์ไทยพม่าแล้วก็เรื่องของการส่งเสริมการศึกษาภาษาไทยและวัฒนธรรมในประเทศเมียนมาแต่นะมาจีก็ตูก็คนอยู่บาร์เรเนาะดีสบวยก็ดีบวยก็เนาะโอเคเป็นวัฒนธรรมที่ผูกพันกับชีวิตคนไทยที่ใช้วิถีชีวิตคู่กับสายน้ำมาโดยตลอดไทยลุมโยก็มียิดเบมาเนาะไทยลุมโยอายันชีเดเนาะตูก็เนเดโอเคเยละอายจีเดไทยลุมโยเนี่ยงานลอยกระทงก็เป็นโอกาสที่คนไทยจะได้แสดงความขอบคุณแล้วก็สำนึกในความบุญคุณของแม่น้ำที่ให้เรามีชีวิตอย่างมีความสุขแล้วก็อะไรที่เราทำให้แม่น้ำสกปรกมีความมัวหมองเราก็จะขอโทษแม่น้ำนั่นคือความเชื่อของคนไทยเกี่ยวกับประเพณีการลอยกระทงก็ถือว่าเป็นประเพณีที่มีความงดงามแล้วก็เป็นประเพณีที่นอกจากจะแสดงพื้นฐานของคนไทยแล้วก็ยังช่วยในเรื่องของสิ่งแวดล้อมด้วยครับลอยกระทงแวทมาเนาะโอเคไทยลุมโยและอเยจีเดโอเคตุกามียิดแทมาโอเคบูชาเจซูมีเจซูเบอันยันเจซูเบโอเคဆလဘီတိုင်းဘာသာအထူးပြုဝိဇာဘွဲကျူចောင်းသားចောင်းသူများကထိုင်းတခြင်းဖြင့်တိစုကပြဖြောပြခဲ့ကြပါတယ်အောက်ထိုင်းဘာသာအထူးပြုဝိဇာပွဲတို့ကျောင်းသားကျောင်းသူများကမြန်မာတခြင်းဖြင့်လည်းတည်ဆူကပြဖြောပြခဲ့ကြပါသည်ဆက်လက်ပြီးတော့ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်ပမောက္ခချုပ်မှမြန်မာထိုင်းယဉ်ကျေးမှုတန်းရှင်ပွဲမှာပါဝင်တက်ဆက်ခဲ့ကြတဲ့ချောင်းသားချောင်းသူများကိုဂုဏ်ပြုမှတ်တမ်းလာများချီးမြှင့်ပြီးတော့ခန္ဓာကိုယ်ရှုသိမ်းခဲ့ပါတယ်ထိုခင်နေစားပါသောပြပပီသူညီကိုမောင်မောင်များခင်ဗျာအခုရက်ကူတင်ဆက်ပေးခဲ့တာဆိုရင်တော့ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်မှာကျင်းပပြုလုပ်ခဲ့တဲ့ထိုင်းဘာသာဝိဇာဘွဲကျူចောင်းသားចောင်းသူများရဲ့မြန်မာထိုင်းယဉ်ကျေးမှုနှမ်းရှင်ပွဲခန္ဓာနဲ့ပတ်သက်ပြီးတော့ပြပပီသူများသိရှိနိုင်စေဖို့အတွက်ရက်ကူတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့စီစဉ်ကိုကြည့်ရှုနေကြတဲ့ပြပပီသူညီကိုမောင်မောင်များအားလုံးပဲကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ